那么他说的巴黎里的谁一见见谁一见见有问题关系可在我在我的三十慢慢修花里面不大也不能的我花比较里面没打过比较里面顾看那个也没见没得用是为对嘛阿杜巴也好不没得见那个看那个话他也接的阿面都给你压力还多少没得见的没得见的你妈是干部巴黎有阿杜巴都好的没得见的你妈是干部巴黎有阿杜巴都好的可以的不然大家看到阿杜巴所以地多的阿老高一股也弄的满面的พยายามจะสวดกันเลยตีมาอัตุบาหมอหูเลยมาตีกันเลยเวทีขานาสุขามาเลยเนาะอัตุบาเนี่ยมาเต้นเตะหูเลยมาเต้นเตะได้ด้วยชอบเต้นเตะอ่ะหัวซ้ายจ่าสารีเนี่ยปิยามียาอมวยนั่นตาลีเนี่ยเลี้ยงเจียนยาเนี่ยไอ้เนาะหัวซ้ายเนี่ยหัวยาเสียนยานั่นตาเมกาลีเนี่ยเลี้ยงเจียนยาเลยสุดาเต้นเตะหูหมอหูมาพิจารณาမတင်တယ်မတင်တယ်တဲ့ဒီခန္ဓာကိုယ်ကိုတင့်တယ်အောင်အာခံဥပဒေဆိုတဲ့အဝအစားကြီးမိက္ခတုလိုအမွေးနတ်တာတို့တဏ္ဍခါတို့နဲ့လိမ့်ကြံရတာပုံလွှမ်းရတယ်ဟုတ်ပါလားဧတယ်ဒီအချောင်းခန္ဓာကိုယ်ဟာတင့်တယ်နေတာတဲ့ဧတယ်ဒီဧတယ်ဒီအချောင်းခန္ဓာကိုယ်ဟာဗာတဲ့တော့တင့်တယ်နေတာဧတယ်ဟာဗာဒီတော့ဆိုတော့ကုသိုလ်ရှင်တွေယောဂီများဝတ်ထားတဲ့အဝတ်စားတွေယောဂီများလိမ့်ကြံထားတဲ့အနတ္တမိတ်တ္တေကြောင့်အဲ့ဒီလိုတန်စာဆင်ထားတဲ့အတွေ့အကြုံခန္ဓာကိုယ်ကဖြစ်တည်တာတဲ့ခန္ဓာကိုယ်ကိုဒီတိုင်းပဲထားမယ်မပြုတ်မပြင်းဘူးရေမိုးလည်းမချိုးဘူးဆံမင်းတို့လိုခီလိန်ပြင်ဆင်မှုလည်းမပြုတ်ဘူးဆိုရင်ရှင်ဘုရင်ရဲ့ခန္ဓာကိုယ်နဲ့ရောင်သားရဲ့ခန္ဓာကိုယ်အတူတူပဲတဲ့ဟုတ်လားရှင်မင်းရဲ့ခန္ဓာကိုယ်နဲ့ရောင်သားခန္ဓာကိုယ်အတူတူပဲဒီခန္ဓာကိုယ်ဒီတိုင်းထားလိုက်ရေလည်းမချိုးနဲ့သဘင်လည်းမဖိနဲ့နောက်တစ်ခါကျတော့မလိမ့်မချမ်းနဲ့အလားအပါတွေမချဲမတာနဲ့ဒီတိုင်းထားရင်ခန္ဓာကိုယ်ကတဲ့ရောင်သားရဲ့ခန္ဓာကိုယ်နဲ့ရှင်မင်းရဲ့ခန္ဓာကိုယ်အတူတူပါပဲအာဂန္ဓုကဧတေတုဆိုတဲ့ဝစာတာစာရီနဲ့ဝစာတာစာရီနဲ့တဏ္ဍခမိတ်ကရေမွေးစတဲ့ဖိလိန်ပင်စင်စရာတွေလိမ့်ကြံထားလို့ကခန္ဓာကိုယ်ကတင့်တယ်တာတခါကြောင့်ခန္ဓာကိုယ်ရဲ့အရှိသဘာဝကိုသိဖို့ရာအတွက်သတုရာတခါပွားတဲ့အခါမှာအတုပဘာဝနာဟုတ်မလားသာဤကိုမနတ္တမွေးကြိုင်မြဲခိုင်ခစွာကောင်းစွာပြုပြင်တဆာဆင်းလေအမြင်သာဟုတ်အတွင်ပုတ်ဆက်ဆုပ်ဖွယ်ရပါတကားပြုပြင်လိုက်တဲ့အခါတန်ဆာဆင်းလိုက်တဲ့အခါကျတော့အမြင်ကတော့ဟာတဲ့တော့ဟုတ်ပါလေတဲ့အတွင်ကတော့ဖြစ်နေတော့ပုတ်နေတယ်အဲ့ဒီလိုတတိတံဝေကရအောင်တရားအားထုတ်တဲ့အခါမှာခန္ဓာကိုယ်ကိုအလွန်ကြီးမတွယ်ကြီးအောင်အတုပဘာဝနာပွားရရဘုရားတို့ကတရားအားထုတ်တဲ့အခါမှာပဟိတတော်ကိုနိအန္တမငဲကွယ်ဖယ်ကမ္မထံတို့စေလျော့သောစိတ်ရှိရမည်တရားအားထုတ်တဲ့အခါမှာကိုရောအသက်ပါမငဲနေအရှုခံဆိုတဲ့ကမ္မထံအာယုကိုဘာဖို့ထားရလဲစိတ်ဖို့ထားရမည်ပဟိတံတော်ကိုနိအန္တမငဲကွယ်မငဲကွယ်ဖယ်ကမ္မထံအာယုတို့စေလျော့သောစိတ်ရှိရမည်။ဖလေဝလေကိုမှန်နေတဲ့ဆိုရင်ကိုယ့်ရဲ့စိတ်ကိုပဲပို့ထား။ဖလေဝလေပို့ထား။ရာယနာဤပေါ်လာတဲ့အခါကျတော့ကိုယ့်ရဲ့စိတ်ကလေးကိုပဲပို့ထား။ရာယနာဤပို့ထား။ကိဏတောင်းနာဤပေါ်လာတဲ့အခါကိဏတောင်းနာဤကိုကိုယ့်စိတ်စီပို့ထား။အဲ့ဒါတရားအားထုတ်တာပဲ။အဲ့တော့စိတ်ကိုပို့ထားတဲ့အခါကျတော့တင်းတာတောင်းတာပူတာရေးတာလှုပ်တာယမ်းတာရတာယမ်းတာရောင်းတာကြိုက်တာဤသိမနေရဘူးလားသိနေရတယ်အဲ့ဒါသိနေရင်ဝိပဿနာဖြစ်တာပဲသိနေရင်ဘာညာဖြစ်တော့ဝိပဿနာဉာဏ်ဖြစ်တာပဲဘလောက်ပဲတရားထိုင်တဲ့ခန္ဓာကပြတဲ့
อัพยาเนี่ยติมณีวุสวยเนาะบ่อยโนอิงดาวิปัสสนาญาณมีชีไอ้ตัวเมษวาพยาก็กรรมฐานตัวเสริมลงอ่ะก็สิทธิ์สิบาโกเนี่ยอัตแต่มันแลกั่วบาเนบุญติยาสิยานี่มาเมียนเปาะเลยโกเนี่ยอัตแต่แง่ดากั่วถ่ารอไม่ติรู้ลูกแน่ๆนี่ย้ายไล่ถ่าในอัพยาเนี่ยญาณบ่รู้บ่อู้ลูกແລະຜູ້ຍາສາລະຍີກໍສົງວ່າແດ່ອະເຕມະຫູເກວ່າແດ່ຍາຜູ້ວ່າແດ່ອະເຕມະຫູເກຍານຜູ້ແດ່ບໍ່ຮູ້ແດ່ເດີ້ອະຕິດຍາຖາຍດີແດ່ເຈແນ່ນລີຍາໄລຂາແດ່ຍາແດ່ສູ່ແດ່ອະຕິຍານກໍບໍ່ຮູ້ແດ່ວ່າກະຜູ້ວ່າແລະກະຮູ້ດີກົ້ນໄລຂາບໍ່ເນາະຕົວອັນນີ້ຢູ່ດອກບໍ່ຮູ້ຂັນນາກູອောက်ປາຍຫາຕະບາວະອາດີຍໍສວ່າອະຖາຍດີຈາລະແດ່ອະຖາຈາດອກຍາວນາບໍ່ชีดาวลีจินดาบ่ญาณดาปิฎาภีญาณดาลีโกญาณดาลีกาชุติเสกโกอติเวไลภีบ่เมสิกโกไลถาเดอะไยเนเวญาณดาลีโกอสัยมันมาบาลุเวนิยามเนาะติเวนิยามบาลุนิยามเนาะติเวนิยามธรรมะคุณโนปิฎาบาอุดาเนาะญาณอุดาเอริโดติมะเปเวเนญาณไลถาเนเวคาเรบาลุไลโดเปลี่ยนไล่ตาเลยสวยอติญญามาอู้รอบ่ครับตัวเตียนั้นน่ะโกแล้วมันแก่บาเลยอัตแต่เลยบาเลยเนาะมันแก่บาเนี่ยบาผิดโกเนี่ยอัตแต่โกมันแก่อย่างเลยสรุปดีขันธ์โกว่าอตุภะบาเนี่ยไม่ติดเลยบาอู้เด้เนาะขันธ์โกมาบาเด้เนาะอตุภะไม่ติดเลยนอกจากจะတော့ษณีมยาตมิตาเนี่ยสีบัวอุษายรณาชวยมวยထိန်တိန်ဝေတဲ့ဒိဉ္စီစေတံတဏိကြမောချတိယမာပါရကခေမောတာမြဇနီးမယခေမောလိုဇနီးမယရဲ့သမီးသားတို့ဘသူမဆိုဒိဉ္စီစေတေချာရတာပဲမတည်ငယ်လေးမှမလုပ်ကြတရားအားထုတ်ကြအဲ့ဒါတရားအားထုတ်ဖို့ရာအတွက်တွန်းအားပေးဖို့ရာကိုယ်ဆောင်တရား၄ပါးမှာဘုရားမြတ်စွာဘုရားအတုပဘာဝနာနဲ့မရဏတိဘာဝနာထည့်ထားတယ်ဟုတ်ပါလားအတုပဘာဝနာဆိုတာခန္ဓာကိုယ်မငဲ့ပါနဲ့အတုပကြီးပါမရဏတိဆိုတာအန္တက်ကိုယ်မငဲ့ပါနဲ့မတည်ခင်လေးမှာမလုပ်ရဘူးတရားအားထုတ်ကြရရနတ်အဲ့တော့တရားအားထုတ်ခဲ့တာလေးမှာဒီမှာတစ်ချက်ပြောသွားတယ်ကိုယ်နဲ့အတက်မငဲ့ကုန်ပဲနဲ့အရှုခံလို့ဆိုတဲ့กรรมฐานอายุนี้สิทธิ์ปู่ทาပြီးတော့သိနေခြင်းကိုမှာထုတ်တယ်လို့ခေါ်တော့တရားအားထုတ်တယ်လို့ခေါ်တယ်အဲ့တော့ဒါနနဲ့သီလကသာသနာဘအခါဘုရားမြတ်စွာသာသနာမရှိတဲ့အချိန်မှာဒါနပေးမှုကြတယ်သီလစောင့်ကြည့်ကြတယ်ဝိပဿနာဘာဝနာကတော့ယခုလို့ بوا များဘုရားသာသနာရှိတဲ့အခါမှာဝိပဿနာဘာဝနာ بوا များအားထုတ်ခွင့်ရှိတယ်ဒါကြောင့်အမြဲတမ်းလည်းတရားစခန်းဆောင်ရွက်ဖြစ်ကြတာမဟုတ်နေမှာနေတဲ့အခါကျတော့လည်းအမြဲတမ်းတရားအားထုတ်ဖို့ဆိုတာခဲရင်တခြားလူကိစ္စများစွာနဲ့အချိန်မပေးနိုင်ဘူးလို့အချိန်လေးပေးပြီးတော့ကြောင်းတော်မှာလာတရားနာပြီးတော့ပါလို့ကြာမတော့တရားအားထုတ်ကြရမယ်ယခုနပြောခဲ့တဲ့အခွင့်ကောင်းအခါကောင်းလို့ဆိုတဲ့ကိုယ်ကလည်းဘာဘဝရောက်နေတော့လူဘဝရောက်နေတယ်ဘုရားမြတ်စွာသာသနာနဲ့လေတွေ့ကြုံနေတယ်တွေ့နေတယ်ကိုယ်ကလည်းပဲတရားတော်ကိုသိနိုင်တဲ့ဘာရှိနေတော့ဉာဏ်ရှိနေတယ်တရားထိုင်နိုင်တဲ့ကျမ်းမာရေးလေးနဲ့အောင်းနေတယ်အဲ့ဒါခွင့်ကောင်းအခါကောင်းပဲနော်ပါတယ်တော့ခွင့်ကောင်းအခါကောင်းခွင့်ကောင်းအခါကောင်းနဲ့ကြုံပါလျက်နဲ့အခွင့်အရေးတရားကြီးနဲ့ရှောင်ရဲဖို့မသိဘူးပေါ့ဟုတ်လားအခွင့်အရေးကြုံနေဆိုရင်သူရောကိုယ်ပါအဲ့ဒီအခွင့်အရေးကိုရအောင်ယူတာကိုလားမကုံဒီလောက်ကားတယ်တက်စည်းနဲ့ကျုံနေဆိုရင်ဒါခွင့်ကောင်းအခါကောင်းပဲအဲ့ဒီကုံရောက်ဖို့ပေါ်တာပဲဟုတ်လားဒီလိုပဲပေါ့ယခုလည်းအခွင့်ကောင်းအခါကောင်းနဲ့ကျုံနေတယ်လူဘဝရနေတယ်ဘုရားမြတ်စွာသာသနာနဲ့ကျုံနေတယ်ကျမ်းမာရေးလည်းကောင်းတယ်တရားတော်ကိုသိနိုင်တယ်ဉာဏ်လည်းရှိနိုင်ရှိနေလေးတယ်ဆိုရင်တရားအထောက်ချင်းတာအခွင့်ကောင်းအခါကောင်းမှာအခွင့်ရေးအကြီးတရားရင်နဲ့အသုံးချချခန္ဓာတိတာဟိသောစရဏိတဲ့အခွင့်ရေးအခါအခွင့်ကောင်းအခါကောင်းရှောင်လွှဲသွားတယ်အခွင့်ကောင်းအခါကောင်းနဲ့လွှဲသွားတယ်ဆိုရင်
်ဦးဆွေးတတ်တယ်လေတဲ့အခွင့်ကောင်းအခါကောင်းနဲ့လွဲပေါ်ရင်မဖြစ်တော့ဦးဆွေးတတ်ပါလေကျမ်းမာရေးမကောင်းတဲ့အခါကျမ်းမာဘုန်းကြီးတို့ဘုရင်တရားအားထုတ်ခြင်းကိုရပါတော့မလားမရတော့တော့ဒါဒီအချိန်လေးဟာတရားအားထုတ်ကြရမယ်တရားအားထုတ်ခြင်းဟာဘာတော့ဆိုတော့ဘုရားမြတ်စွာကအတ္တနောခန္ဒီဉာဏံဩတာပိတဝါအတ္တဘာဝတ္တခယဝေယံပိစုပါထာတိအတ္တနောမိမိဤခန္ဒီခန္ဓာ၌ဉာဏဉာဏ်ကိုဩတာပိတဝါခြာစွင်၍အတ္တဘာဝတ္တအတ္တဘောတို့ဆိုတဲ့ဤကိုယ်ကာယယခယဝေယံပုံဆုံးနေတဲ့သဘောပြည့်သုံးနေတဲ့သဘောကိုဉာဏဉာဏ်ဉာဏဉာဏ်ကိုပြည့်စုံပတ်ထားသည့်ရှေးရှုခြင်းစေ၏ခန္ဓာကိုယ်တရားအားထုတ်တယ်ဆိုတာခန္ဓာလို့ဆိုရဲအစ္ဆတ္တကဉာဏ်အမြင်ဆိုင်တာတရားအားထုတ်တယ်ဆိုတာခန္ဓာကိုယ်လို့ဆိုရဲအစ္ဆတ္တကိုဉာဏ်ဆိုင်တာတခြားကိုကြည့်ပြီးတော့တရားအားထုတ်တာမဟုတ်ဘူးမျက်လုံးလေးမဲ့ပြီးတော့ကိုယ်ခန္ဓာကိုပြန်ပြီးတော့ကြည့်နေတာကိုပဲဘာလို့ခေါ်တော့တရားအားထုတ်တာအဲ့ဒါစာလိုပြောရင်အစ္ဆတ္တမှာဉာဏ်အမြင်ဆိုင်တာအစ္ဆတ္တမှာပါတယ်နော်ဉာဏ်အမြင်ဆိုင်တာအစ္ဆတ္တဆိုတာဘာတော့လို့ပြောရင်ယုံနာပဲအစ္ဆတ္တဆိုတာဘာတော့လို့ပြောရင်ယုံနာပဲအတွင်းသားဟာယုံတဲ့နာမတော့ဘာအခြားဘာမှမရှိဘူးဘုန်းကြီးတို့ပြည့်တဲ့ငငယ်တော့ကယုတ်သေးကြီးကြတယ်ယုတ်သေးကြီးကြတဲ့အခါမှာယုတ်သေးဟာသစ်သားပဲသို့တော်လည်းအဲ့ဒီမှာအဝတ်နဲ့ကျိုးတန်စာဆင်လိုက်တဲ့အတွက်ကြောင့်ယုတ်သေးဆိုတာဖြစ်သွားတာပဲဟုတ်ပါလားယုတ်သေးရဲ့အနှစ်သာရအတွင်းကိုကြည့်မယ်ဆိုရင်ဘာပဲရှိတော့သစ်သားပဲရှိအဲ့ဒါကမင်းသားယုတ်ကလေးမင်းသားခေါင်းပေါင်းလေးဆင်ပြီးတော့ကျိုးဆွဲလိုက်တော့ဘာယုတ်ဖြစ်သွားလဲမင်းသားယုတ်မင်းသမီးအဝတ်ကလေးဝတ်ပြီးတော့ကျိုးဆွဲလိုက်တော့ဘာဖြစ်သွားလဲမင်းသမီးရောဟောဒီလိုပဲအတွင်းသားကတော့ယုံနဲ့နံလေးရှိတယ်ဒါကိုဒေါ်ဖြူလို့ဆိုတဲ့ဒစိတ်ကတ်လိုက်တော့ဒေါ်ဖြူဖြစ်သွားတာပဲဒေါ်ခင်နွဲ့လို့ဒစိတ်ကတ်လိုက်တော့ဒေါ်ခင်နွဲ့ဖြစ်သွားတာပဲဥဝင်းမင်းညွန့်လို့ဒစိတ်ကတ်လိုက်တော့ဥဝင်းမင်းညွန့်ဖြစ်သွားတာပဲဟုတ်ပါလားအဲ့ဒါယုတ်သေးလေးကိုရင်ကြည့်လိုက်ခိုးရင်တော့အခြေတတ်ယုတ်သေးဟာဘာပဲရှိတော့သစ်သားပဲရှိတာမင်းသားရဲ့ကလေးဆင်ပေးလိုက်တော့မဖြစ်ပါဘူး။မင်းသားဖြစ်ပါလား။မင်းသမီးရဲ့ကလေးဆင်ပေးလိုက်တော့မင်းသမီးဖြစ်သွားလား။ရုပ်သေးမှခွင်းတို့ပြိတာအဝတ်နဲ့ချိုးတန်းစာဆင်လိုက်တဲ့အတွေ့အကြောင်မင်းသားရဲ့မင်းသမီးရဲ့ဝန်ကြီးအယုတ်ဆင်ပေးလိုက်တယ်။မြောက်အယုတ်ဆင်ပေးလိုက်တယ်။အဲဇော်ကြီးအယုတ်ဆင်ပေးလိုက်တယ်။အမတ်တို့ဇော်ကြီးတို့အဲမြောက်တို့ဖြစ်သွားတာပဲ။အမှန်တော့အတွင်းကဘာပဲရှိရောသစ်သားပဲရှိတယ်။ဘုန်းကြီးတို့မှလည်းပဲဒေါ်ဖြူတို့ဒေါ်ခင်နွဲ့တို့ဦးဝင်းမင်းညွန့်တို့မတ်နိုင်တို့လိုအမိတွေအမျိုးမျိုးပေးထားတဲ့ဝေါ်ဟာရခေါ်ဖို့ရာအတွက်အမိတွေအမျိုးမျိုးပွဲပြီးတယ်လို့အတွင်းမှာတော့ဟာနေပါလေရှိတော့ယုံနဲ့နံပဲရှိတယ်။အဲ့တော့အစ္ဆတ္တဉာဏ်မြန်ဆိုင်ပါဆိုတာယုတ်ကပြတာကိုမြင်အောင်ကြည့်နာနာပြတာကိုမြင်အောင်ကြည့်နော်ယုတ်ဆိုတာဟောက်ပြန်တဲ့တော်ယုတ်ဆိုတာပါတဲ့တော်ဟောက်ပြန်တဲ့တော်အေးနေကြရင်ပူလာရမယ်ယခုအကောင်းကြီးဖြစ်နေတာကနေဇေကျော်ထိုးလာမယ်ယခုအကောင်းကြီးရှိနေတာကနေတင်းတောက်လာမယ်ရာရာဤတော့လာမယ်အဲဒီလိုတစ်မျိုးပြီးတစ်မျိုးဟောက်ပြန်တာကိုယုတ်လို့ခေါ်တယ်တမျိုးပြီးတမျိုးဖောက်ပြန်တာကိုမလို့ဘောရုပ်လို့ခေါ်တဲ့တင်းလာလာမယ်တောက်လာလာမယ်တင်းလိုက်တောက်လိုက်ကူလိုက်ဟေးလိုက်နှွေးလိုက်အရှိန်ရှိန်တပိပိန်ဖြစ်လိုက်ညောင်းလိုက်ကြိုက်လိုက်ရားလိုက်လှုပ်လိုက်ရမ်းလိုက်အဲ့အဲ့ဒီလိုတမျိုးပြီးတမျိုးအဲ့ဒီဖြစ်ပြက်တမျိုးပြီးတမျိုးဖြစ်ပေါ်နေတာကိုဖောက်ပြန်တယ်လို့ခေါ်တယ်ဘာလို့ခေါ်တော့အဲ့ဒီဖောက်ပြန်တာလေးကိုရှုဉာဏ်မှာပေါ်လာတဲ့အခါစိတ်မှထင်ရှားလာတဲ့အခါမှာအလွတ်မခံပဲနဲ့သိပေနေရမယ်အလွတ်မခံပဲနဲ့ပါတယ်နော်သိပေနေရမယ်အဲ့ဒီလိုသိပေနေတဲ့အခါမှာခရဝေယံအဲ့ဒီအတိခံလို့ဆိုတဲ့
ဖောက်ပြန်နေတဲ့သဘောလေးဟာတသမတ်တဲ့သဘောတဲ့ဓမ္မမျိုးတဲ့ချင်းရာတစ်ခုလေးလားဆိုတော့မဟုတ်ဘူးခရဝေယကုံဆုံးကုံဆုံးပြတ်တော့ပြတ်တော့နေနေပါတယ်နော်ကုံဆုံးကုံဆုံးပြတ်တော့ပြတ်တော့နေနေရာတာလေးကိုသိလို့ရှိရင်အဲ့ဒီရာတာလေးကိုသိပေးနေတဲ့အခါမှာသူရာတာလေးကတသမတ်တဲ့သဘောတဲ့မဟုတ်ဘဲနဲ့ကိုယ်ဆုံးကိုယ်ဆုံးပြတ်တော့ပြတ်တော့သွားမယ်။နာကျင်တာလေးကစိတ်မှထင်ရှားလာလို့ထိုနာကျင်တာလေးကိုတတိလေးကပ်ပြီးတော့ဉာဏ်နဲ့ပမ္မာထထရှုသိရှုကြည့်နေတဲ့အခါမှာလေထိုနာကျင်ခြင်းသဘောတည်းဟာတသမတ်တဲ့သဘောတဲ့အမျိုးတဲ့ချင်းရာတစ်ခုတည်းမဟုတ်ဘဲနဲ့စင်ကဲစင်ကဲပြောင်းလဲပြီးတော့နေတာလေးတွေသိရလိမ့်မယ်။အဲ့တော့ပြောလိုတာက ရားလိုက်ချက်ချင်းမဟုတ်ပါနဲ့တိခံပြီးတော့ရားတဲ့သဘောလေးသိတဲ့သဘောလေးတွေဟာစင်ကဲစင်ကဲပြောင်းလဲနေပါလိမ့်မယ်ကြောမမှတ်ထားရတဲ့အတွေ့အကြုံကြောတောင်းတဲ့သဘောလေးပေါ်လာရင်လည်းခန္ဓာကိုယ်ကိုတက်တာအောင်ညှပ်မပေးလိုက်နဲ့အဲ့ဒီတောင်းနေတဲ့သဘောလေးကိုပဲသိလိုက်ပါပြီးတော့သိပေးနေပါအဲ့ဒီလိုဆိုရင်တောင်းတဲ့သဘောလေးကလည်း တသမတ်တဲ့သဘောတဲ့တစ်မျိုးတဲ့ချင်းရာတစ်ခုတဲ့မဟုတ်ဘဲနဲ့စင်ကဲစင်ကဲပြောင်းလဲပြီးတော့နေမယ်အဲ့ဒါခရဝေယဉာဏ်ပစ္စုပ္ပတ္ထာတိခရဝေယဉာဏ်ကုံဆုံးနေတဲ့သဘောပြည့်စုံနေတဲ့သဘောတိဉာဏ်ဉာဏ်တို့ပစ္စုပ္ပတ္ထာတိရှေးရှုထင်လာ၏အဲ့ဒီလို ပြတ်တော့နေတဲ့သဘောကုံဆုံးနေတဲ့သဘောတသမတ်တဲ့သဘောတဲ့တစ်မျိုးတဲ့ချင်းရာတစ်ခုတဲ့မဟုတ်ဘဲနဲ့စင်ကဲစင်ကဲပြောင်းလဲနေတဲ့သဘောလေးကိုခရဝရလို့ခေါ်တယ်ဘာလို့ခေါ်တော့ခရဝရမြန်မာလိုပြောရင်တော့ကုံဆုံးကုံဆုံးပြတ်တော့ပြတ်တော့ဘောပေါလာအဲဉာဏ်ဉာဏ်ပစ္စုပ္ပတ္ထာတိဉာဏ်မှာအဲ့ဒီအတိုင်းထင်လာရမယ်ဉာဏ်မှာအဲ့ဒီအတိုင်းထင်လာပါမှ วิปัสสนาญาณဖြစ်တယ်ဘယ်ကိုရှုရမလဲဆိုတော့အတ္တနောဉာဏ်နေခန္ဓာဩတာပိတဝါအတ္တနောနိမိဉာဏဉာဏ်ကိုခန္ဓာလို့ဆိုတဲ့ယုတ်တန်၌ဩတာပိတဝါခြာသွင်း၍စရောကြီးကဒီစကလုံးလေးကိုမြန်မာပြန်တော့ခန္ဓာဉာဏ်ရောက်တယ်လို့သုံးတာစရောကြီးကဘုန်းကြီးကတော့ခန္ဓာကိုယ်တွင် ဉာဏ်ကိုတွင်လို့ဒီလိုသုံးပါတယ်ပါတယ်နော်ခန္ဓာကိုယ်တွင်ဉာဏ်ကိုတွင်ခန္ဓာဆိုတာခန္ဓာ၅ပါးရှိတယ်တို့တော်လေခန္ဓာ၅ပါးများနေတဲ့အတွေ့အကြောင်းဘာနဲ့ပါပဲပြောထားတော့ယုတ်နဲ့ဉာဏ်စံပြားကနေခြေပြားတန်အောင်ဤကိုယ်ကာယအတ္တဘောမှာဖြစ်ပေါ်မှဖြစ်ပေါ်ခြင်းထင်ရှားလာခြင်းမှန်သမျှကို ရုပ်ရဲ့ဖောက်ပြန်ခြင်းတို့ခေါ်တယ်ဘာလို့ခေါ်တော့ရုပ်ရဲ့ဖောက်ပြန်ခြင်းအဲ့တော့ဝိပဿနာဉာဏ်ရဲ့အရှုခံဟာယုတ်တယ်ဝိပဿနာဉာဏ်ရဲ့အရှုခံဟာဘာလဲတော့ယုတ်တယ်ခေါင်းကြီးတို့ထွက်တဲ့ဝင်တဲ့ကိုရှုတော့ကသမထဘာဝနာလို့ပြောခဲ့တယ်စိတ်ကြည်ချမ်းဖို့စိတ်ကြည်ငြိမ်ဖို့ဟုတ်ပါလားဝိပဿနာရဲ့အရှုခံဟာဘာနဲ့ပါတော့ယုတ်နဲ့တန်အဲ့ဒီယုတ်နဲ့တန်
ယုံနာတို့ရဲ့ဖြစ်ပြည့်နေဟန်ကိုရှုရမှာယုံနာတို့ရဲ့ပါတဲ့တော့ဖြစ်ပြည့်နေဟန်ထင်ရှားလာတာကိုဖြစ်တယ်လို့ခေါ်တယ်ထင်ရှားလာတာကိုဘာလို့ခေါ်ထင်ရှားရာကနေပြီးတော့မထင်ရှားတော့ဘူးကွယ်သွားတာပျောက်သွားတာကိုရက်တယ်လို့ခေါ်တယ်ထင်ရှားရာကိုသိနေရင်ရှုနေရင်လည်းပဲမထင်ရှားပဲရှိသွားတယ်၊ကွယ်သွားတယ်၊ပျောက်သွားတယ်ဆိုရင်အဲ့ဒါဘာလို့ခေါ်တော့ပြည့်တယ်လို့ခေါ်တယ်။နော်အဲ့ဒါဖြစ်ပြက်ကိုရှုရတယ်စိတ်တဏ္ဍာမှာဖြစ်ပေါ်လာတယ်စိတ်ကိုလံလို့ခေါ်တယ်စိတ်ကိုဘာလို့ခေါ်လို့ခေါ်တယ်အာယုံကိုတိတတ်လို့တဲ့ဘာကိုတိတတ်လို့အာယုံကိုတိတတ်လို့ဖြူပဲဘယ်သူပဲဘယ်ဝါပဲဘသူရဲ့အတန်ပဲပွေလိုက်တာနံလိုက်တာတို့ဘယ်လိုမသိရဘူးလားသိရတာပေါ့เนาะအဲ့ဒီလိုစိတ်ကြီးတဲ့အခါမှာတင်ညာရဲ့အကူကြီးလေးတော့ပါတာပေါ့ဒီအတန်လေးကတော့ဘသူအတန်ပဲဒီအနံလေးကတော့
ဟာယနာလေးပဲတဲ့အဲ့ဒီလိုငကိုတဲကူကမှတ်သားထားတဲ့အတွက်ကြောင့်ဒါကတော့ဘုန်းကြီးတရားဟောနေတဲ့ဘုန်းကြီးအတန်ဒါကတော့သဘေပန်းနေတဲ့အနန္တအဲ့ဒီလိုတည်တယ်ဆိုတာဘသူကကူထားလို့နော်တင်ညာကကူထားလို့ဘသူကကူထားလို့တင်ညာကကူထားလို့ဘုရှိမပြင်ထားတဲ့သဘေပန်းယနာလေး မွေးတဲ့အခါကျတော့ဒါသဘေပန်းယနာပဲစိတ်ထဲမှာကြည်ကြည်လည်လည်ခံစားရတယ်ဆိုရင်ဒါဝေဒနာပဲစိတ်ထဲမှာကြည်ကြည်လည်လည်ခံစားရတယ်ဆိုရင်ဘာလဲတော့ဝေဒနာစိတ်မှာလန်းလာတယ်ဆိုရင်သင်္ခါရစိတ်မှာလန်းလာတယ်ဆိုရင်သင်္ခါရဒါသဘေပန်းယနာမှန်တည်တယ်ဆိုတာကဝိညာဉ်လို့ဆိုတဲ့စိတ်စိတ် အဲ့ဒီတင်ညာရဲ့ဝေဒနာရဲ့သင်္ခါရရဲ့ဝိညာဉ်ရဲ့ကိုနာလို့ခေါ်တယ်ဘာလို့ခေါ်တော့နာလို့ခေါ်တယ်ခန္ဓာ၅ပါးနာခန္ဓာကလေးပါးပါတယ်အဲ့တော့ယုတ်တန်တို့ရဲ့ဖြစ်ပျက်ကိုမြင်အောင်ရှုပါမှဝိပဿနာဉာဏ်ကိုယ်တန်တာဖြစ်တယ်ဒီယုတ်တန်ဟာတခြားကိုရှာရမှာမဟုတ်ဘူးကိုယ်ခန္ဓာမှာပဲပြန်ရှာရမှာ အဲ့တော့ကိုယ်ခန္ဓာပြန်ပြီးတော့ရှာရမှာကလေလောကကတော့သုံးကြတယ်အတွင်းနေတယ်တရားရှာဖို့မှတွေ့လို့တလို့သုံးတယ်ဘုန်းကြီးတို့အရင်တောင်မဟုတ်ပါဘူးရှာစရာကိုမလိုပါဘူးဉာဏ်နဲ့ကြည့်လိုက်ရင်တွေ့ကိုပါတယ်နော်တွေ့ပါလေခန္ဓာကိုယ်မှာတတိတ္တံတရားတွေ့အောင်လိုက်ရှာနေစရာမလိုဘူးဒါလေးမှတ်နော်ခန္ဓာကိုယ်မှာတတိတ္တံ လိုက်ရှာနေစရာကိုမလိုပါဘူးခန္ဓာကိုယ်လို့ဆိုတဲ့ယုံနာကယထာဘူတာတဲ့ထင်ရှားလာပါလိမ့်မယ်တဲ့ဗါတဲ့တော့ထင်ရှားလာပါလိမ့်မယ်အဲ့ဒီထင်ရှားလာတာလေးကိုယထာဘူတာဉာဏ်ထင်ရှားနေတဲ့အတိုင်းဖြစ်ပေါ်နေတဲ့အတိုင်းသိပေနေပါတဲ့ထင်ရှားနေတဲ့အတိုင်းဖြစ်ပေါ်နေတဲ့အတိုင်းသိပေနေပါအဲ့တော့ ရှာလို့တွေ့တာမဟုတ်ဘူးဟုတ်လားရှာလို့တွေ့တာမဟုတ်ဘူးသူ့အလိုခန္ဓာထဲမှာဘာကရှိနေတော့တရားကရှိနေတာရှာလို့တွေ့တာမဟုတ်ဘူးသိလို့တွေ့တာပါတယ်တော့သိလို့တွေ့တာမသိရင်မတွေ့ဘူးတော့ခေါင်းကြီးတို့တော်တော်များများပြောကြတယ်တွင်လဲတွင်တယ်တရားရှာပါတယ်တော့ကိုမှတွေ့အမှန်ကဒီ ကိုယ်ထဲမှာတရားကိုရှာစရာကိုပါတယ်တော့မလိုပါဘူးကိုယ်ထဲမှာပါကရှိပြီလားတရားကရှိပြီလားအဲ့ဒီရှိနေတဲ့တရားကိုသိအောင်ရှိတာနော်ရှိနေတဲ့တရားကိုပါတယ်တော့သိအောင်ရှိတာအဲ့ဒီသိအောင်ရှိတာဆိုတဲ့မြန်မာစကားလုံးကိုပါဠိလိုပြောရင်ဝိပဿနာတဲ့ပါတယ်တော့ဝိပဿနာဝိရဲ့ပရဲ့တဏ္ဍာဝိရဲ့ ဝိပယေတဏှာယေဘောနော်ဝိယေပတ္တနာယေဒီလိုလေးမှတ်ဝိဆိုတာဒီခန္ဓာကိုယ်ရဲ့ကယုံနာတဲ့ကယုံနာလို့ဆိုတဲ့ဒီခန္ဓာကိုယ်ရဲ့ကအထူးထူးအဖုံဖုံအထူးထူးအဖုံဖုံဖြစ်ပေါ်နေတယ်အဲ့ဒါကိုပတ္တနာမြင်အောင်ကြည့်နော်ဒီခန္ဓာတွေကဝိပါတဲ့တော့အထူးထူးအဖုံဖုံပတ္တနာ မြင်အောင်ကြည့်ဒီခန္ဓာကိုယ်ကအထူးအဖုံဖုံဖြစ်နေလိမ့်မယ်ရတာတွေလည်းဖြစ်မယ်တင်းတောက်တာတွေလည်းဖြစ်မယ်ညောင်းကိုက်တာတွေလည်းဖြစ်မယ်ခေါင်းကိုက်တာလည်းဖြစ်မယ်ဇေကျော်ထူးတာလည်းဖြစ်မယ်ခန္ဓာကိုယ်ပူတာလည်းဖြစ်မယ်အေးတာလည်းဖြစ်မယ်အဲ့တော့တစ်မျိုးတည်းဖြစ်တာလားအမျိုးမျိုးအဖုံဖုံဖြစ်တာလားအမျိုးမျိုးအဖုံဖုံအဲ့ဒီအမျိုးမျိုးအဖုံဖုံဝိအမျိုးမျိုးအဖုံဖုံ
记住了，把那记下了，免得记下了。哎，到看那个边记的看见了，这车子我记的看见了，你老混比较记的，看那个我记的看见了，他被比较记，你老被比较记。哎，到看那个边比较记来的看嘛，看那个啊，突如婆婆。撇过内部内部对的啦，对不啦？对的，下都对的啦，都个路路偏内都对啦，都个路路偏内路对啦。那大家朋友，朋友有胆过去的看见了，有胆敢也是嘛，华为的，有胆敢压不压的啊？够了，今年明年压的，看
ခန္ဓာကိုယ်ဤဟူသောယုတ်တံခန္ဓာကိုယ်ဤဟူသောယုတ်တံကပြသမျှကိုအကုန်လုံးမလုပ်နိုင်အောင်ကြည်နေရမယ်သိနေရမယ်ဗါတဲ့တော့ကြည်နေရမယ်သိနေရမယ်ကြည်နေသိနေရင်းနဲ့ပဲအမျိုးမျိုးအဖုံဖုံလို့ဆိုတဲ့အတွက်တသမာတဲ့တသဘောတဲ့တစ်မျိုးတဲ့ချင်းရာတစ်ခုတည်းမဟုတ်ပဲနဲ့စင်ကဲစင်ကဲဘာဖြစ်နေတော့ပြောင်းလဲပြောင်းလဲနေတာအဲ့ဒါကိုခရဝရကြီးခေါ်တယ်ဘာလို့ခေါ်တော့ခရဝရလို့ခေါ်ပါလေမြန်မာလိုပြောရင်ပုံစုံပုံစုံပြေတုံးပြေတုံးဟာတဲ့တော့ပုံစုံပုံစုံပြေတုံးပြေတုံးအဲ့ဒါကိုဉာဏ်ံပစ္စုပ္ပခာတိခန္ဓာကိုယ်လို့ဆိုတဲ့ယုံနာအတဘောရဲ့အထူးထူးအဖုံဖုံအမျိုးမျိုးအဖုံဖုံဖြစ်ပေါ်နေပုံတို့သည်တမျိုးတည်းတသမာတည်းတသဘောတည်းချင်းရာတခုတည်းမဟုတ်ဘဲနဲ့စင်ကဲစင်ကဲပြောင်းလဲပြောင်းလဲပြိုကွဲပြိုကွဲပျက်စီးပျက်စီးပွဲပြောက်ပွဲပြောက်နေတဲ့ခရဝရလို့ဆိုတဲ့ကုံဆုံးနေဟာပြက်သုံးနေဟာအခါမှန်ကိုဉာဏ်ံပစ္စုပ္ပခာတိဉာဏ်မှာထင်ရမယ်တဲ့ဘယ်မှာထင်ရမလဲဉာဏ်မှာထင်ရမယ်နိုင်ဝဲတနိုင်ကကုံသွားတယ်အဲ့ဒီလိုပုံဆုံးပုံဆုံးပြက်သုံးပြက်သုံးနေတဲ့သဘောတွေဉာဏ်မှထင်းမလာသေးဘူးဆိုရင်ဘုဒ္ဓံဓမ္မဗာဉာဏ်မရသေးဘူးတော့ဝိပဿနာဉာဏ်မရသေးဘူးအဲ့တော့ဖိတို့ရိတ်တက်ကံကောင်းလို့ရခဲ့တဲ့ဘုဘဝကံကြုံရေးဆုံရတဲ့ဘုရားမြတ်စွာသာသနာနဲ့ကြုံနေလေကျမ်းမာရေးလည်းကောင်းနေတယ်ဉာဏ်လည်းရှိနေသေးတယ်ဒီလိုအခွင့်တော့အခါကောင်းနေကြုံနေတဲ့အချိန်မှာဘုန်းကြီးတို့ရိတ်တက်ရှေ့လူကြီးတွေပြောတယ်လို့ကျုံလုံးချိုက်လိုက်ပါတဲ့တော့ကျုံလုံးချိုက်လိုက်ပါကျုံလုံးချိုက်လိုက်ပါဆိုတာဘာလို့ခိုင်းတာလဲတရားအားထုတ်ခိုင်းတာအခွင့်ကောင်းနေတရှောင်းရှောင်းလွဲခဲ့ဒီမို့ဝင်ကလာအမောင်းဒီမာလာတယောက်သေးရောင်းလဲလဲနဲ့ခရီးသေးကိုပဲတန်တရားခရီးသေးတင့်တောင်ရေးဘူးကွယ်တွေးစစိတ်မောတွေးစားစိတ်ဆုံးဘုန်းကြီးတို့ဘုရားယဟနာမဖြစ်သေးရင်ဘဝဘဝတို့ဟာခန္ဓာခန္ဓာတွေဆက်ပြီးတော့ဖြစ်ရမှာဖြစ်တဲ့အတွက်ကြောင့်ယောဂီများရောဘုန်းကြီးတို့ဟာတန်တရားခရီးသွားလို့ခေါ်တယ်ဘာလို့ခေါ်တော့တန်တရားခရီးသွားလို့ခေါ်တယ်အဲ့ဒီလိုတန်တရားခရီးသွားတယ်တခါတလေကြတော့ဝင်ကဘာအမောင်းလို့ဆိုတဲ့ဘုရားပြွင့်နေတဲ့အချိန်ကိုယ်ကဘူးဘဝမှာရှိမနေဘူးတရိစ္ဆာန်ဖြစ်ခြင်းဖြစ်နေမယ်ငရဲကြခြင်းကြနေမယ်ပြိတ္တာဖြစ်ခြင်းဖြစ်နေမယ်မျက်စိနာပါတဲ့ဗြမဘုံရောက်ခြင်းရောက်နေမယ်ဖျားတရားတွေမရောက်တဲ့ပစ္ဆံတရအရာရောက်ခြင်းရောက်နေမယ်အစောအဖျားအရာရောက်ခြင်းရောက်နေမယ်လူဘဝတော့ရောက်ပါရဲ့ဖျားသာသနာနဲ့ကြုံပါရဲ့ကိုကဖျားသာသနာတော်ကိုသက်ဝင်ယုံကြည်တဲ့သရတရားမရှိဘူးဆိုရင်ဘုရားနဲ့တော့ဘုရားသာသနာနဲ့တော့ကြုံပါရဲ့ကိုကဉာဏ်အလွန်ထိန်းဉာဏ်အလွန်ထိုင်းနေဖြင်းအနေတယ်ဆိုရင်ကိုကတော့ဉာဏ်နဲ့ကောင်းပါရဲ့ထက်ထက်မြင့်မြင့်လည်းရှိပါရဲ့သို့တော့ဘုရားသာသနာနဲ့မကြုံဘူးဆိုရင်ယခုအဖွင့်ကောင်းအခါကောင်းကိုဖွင့်ကောင်းအခါကောင်းလို့မဆိုနိုင်ပါဘူးအခွင့်ကောင်းအခါကောင်းလို့မဆိုနိုင်တဲ့အတွက်ကြောင့်တရားအလုံးအထုတ်ဖြင့်မရနိုင်ပါဘူး။ဒါကြောင့်ယခုလူဘဝရနေတယ်။ဘုရားသာသနာနဲ့ကြုံနေတယ်။ဉာဏ်လည်းကောင်းတယ်။ကျမ်းပါရေးလည်းကောင်းနေသေးတယ်။ဆိုရင်ကြုံတော့ကြိုက်လိုက်ပါဆိုတဲ့အတိုင်းဘုန်းကြီးတို့ပြတ်ဘာလို့ကြမလို့တရားအားထုတ်ကြမယ်။တရားသတ်မှတ်တဲ့ရက်ကလေးမှကျူစာပြီးတော့အားထုတ်ကြရမယ်။ဘုရားမြတ်စွာလက်ထက်တော်အခါတော်ဟာထေရီကလို့ဆိုတဲ့အမျိုးသမီးတယောက်ရှိတယ်။ခန္ဓာကိုယ်ကဝဝဖြူဖြူတောင်းတောင်းတင်းတင်းခန္ဓာကိုယ်အချို့အစစ်ပြည့်ပြည့်တဲ့အတွက်ကြောင့်သူ့ရဲ့နာမည်ကိုပြုတ်ပတ်လိုက်ထေရီကလို့ပေးထားတယ်။အဲ့ဒီထေရီကဆိုတဲ့အမျိုးသမီးဟာကာကုတံကောဏကမဏဘုရားမြတ်စွာလက်ထက်မှာဘုရားမြတ်စွာသောကံကြွလာတဲ့အခါကြတော့သူ့ရဲ့အိမ်ရှိမှာခုံလေးခင်းအောက်ကလည်းတဲလေးခင်းခုံပေါ်မှာဘုရားမြတ်စွာတရင်တော့
ပြီးတဲ့အခါကျတော့ဆွမ်းကပ်ဆွမ်းကပ်ပြီးတဲ့အခါမှာယခုလိုအပေါ်မှာလည်းပဲပြီးတယ်လို့ခေါ်တယ်မျက်နှာချက်ပေါ်ပြီးတယ်မျက်နှာချက်ပြီးတော့လည်းဘုရားမြတ်စွာဘုရားယခုလိုပန်းနေတဲ့ပူဇော်အဲ့ဒီပူဇော်ကောင်းကိုပြုခဲ့တယ်ဘုရားမြတ်စွာဘုရားတိစီဝရိတ်လို့ဆိုတဲ့သင်္ကန်း၃နဲ့လူတန်းခဲ့တယ်အဲ့ဒီကာကုတံအဲကောဏကောဏဘုရားမြတ်စွာလက်ခက်ကနေပြီးတော့ အဲ့ဒီပုဂ္ဂိုလ်ကောင်းကိုပြုလိုက်တယ်ပြုလိုက်တော့ပွဲတော်သားတဲ့အခါမှာသူကတိလို့ဆိုတဲ့နတ်ပြည်ရောက်ပြန်ပို့ပြုသွားတဲ့ပုဂ္ဂိုလ်ကောင်းကဘုန်းတော်ကြီးတပြုနေကြပြုလို့ပဲသို့တော်လည်းပဲသူကကောဏကောဏဘုရားမြတ်စွာဘုရားကောဏကောဏဘုရားမြတ်စွာကိုဆုံးကတ်တယ်ဆုံးကတ်တဲ့အခါမှာတက္ကိစ္ဆာဌာနမြောက်အောင်ကြာကြာနာနာထိုင်ပုံလေးခင်းလိုက်တယ် အတူပါလေအိမ်ရှိမှဖြစ်မှာပေါ့နောက်တစ်ခါကျတော့မန္တပ်ပေါ့မန္တပ်ဆိုတာလေတိခက်မန္တပ်လို့လည်းပြောတယ်ဆိုလိုရင်းကတော့ဘုန်းကြီးတို့ငယ်ငယ်တုန်းကတချမ်းမှာတိတ်ကိုင်းတိခက်တည်တဲ့မန္တပ်ကလေးထိုးတယ်လို့နေမှာပေါ့သူ့ရဲ့အိမ်ရှိမှအရေးကလေးရအောင်တိခက်မန္တပ်ကလေးထိုးတာအဲ့ဒီမှာခုံလေးချအောက်ကတဲဖြူခင်းနောက်တစ်ခါကျတော့အပေါ်ကလည်းပဲနေမထိုးအောင် ပြည်တယ်မျက်နှာချက်ကလေးနဲ့ဘောကမိုးထားပြီးတော့လေလိုပန်းနေလူဆုံးကတိရှိဝရိတ်တွေအဲ့ဒီပုဂ္ဂိုလ်ကောင်းကိုလေးနဲ့ကွယ်တော်သွားတဲ့အခါမှာနတ်ပြည်ကိုရောက်သူကတိဘဝကိုရောက်အဲ့ဒီနတ်ပြည်မှာသူကတိဘဝကိုဆိုတဲ့နတ်ပြည်မှာနတ်စည်းစိမ်ခံစားပြီးတော့ကတ္တပဘုရားမြတ်စွာရဲ့လက်ထက်ရောက်လာတဲ့အခါကျတော့တထေးသမီးလေးဖြစ်တယ် တတိယသမီးလေးဖြစ်တဲ့အခါမှာနှစ်နှစ်သားတိလကိုတော့အောင်ထိန်းနေနှစ်နှစ်သားပါတဲ့နော်တိလကိုတော့အောင်ထိန်းနေဘုန်းကြီးမင်းညာကပြောခဲ့တယ်တိလသည်တရားအားထုတ်တဲ့အခါမှာစိတ်ကြည်ငြိမ်အေးချမ်းခြင်းတမာတိကိုအထောက်အပံ့ပြုတယ်စိတ်ကြည်ငြိမ်အေးချမ်းခြင်းတမာတိသည်ယုတ်တန်ရဲ့ဖြစ်ရက်ကိုသိမြင်နိုင်တဲ့ วิปัสสนาญาณကိုအထောက်အပံ့ပြုတယ်วิปัสสนาญาณဖြင့်ထုံမှအတော်စိတ်စီကာမတဝါလို့ဆိုတဲ့ကာမတဝါဘဝတဝါလို့ဆိုတဲ့လောဘဒိဋ္ဌတဝါလို့ဆိုတဲ့ဒိဋ္ဌိအဝိဇ္ဇာတဝါလို့ဆိုတဲ့မောဟအဲ့ဒီအတော်တရားကိလေသာတို့မှလွတ်မြောက်တယ်စင်ကဲစင်ကဲတည်းမှတ်တိလအလုံးကြုံအောင်ဆောက်ခင်းခြင်းတည်း တရားအားထုတ်တဲ့အခါမှာစိတ်ကြည်ငြိမ်အေးချမ်းခြင်းဘာကိုခြေစူးပြုတော့တမာတိကိုခြေစူးပြုတော့စိတ်ကြည်ငြိမ်အေးချမ်းခြင်းတမာတိသည်ယုံနာတဲ့ချက်ဖြစ်ပျက်နေတဲ့တဘာဝအဖြစ်မှန်ကိုသိမြင်နိုင်တဲ့ဝိပဿနာဉာဏ်ကိုခြေစူးပြုတယ်ဝိပဿနာဉာဏ်ဖြင့်ထုံမှန်ထားအပ်သောစိတ်သည်လောဘဒေါသဆိုတဲ့လောဘ လောဘဒေါသအစရှိတဲ့ကိလေသာအာတော်တရားတို့မှာပါတယ်တော့လွန်မြောက်တယ်ဘုန်းကြီးတို့တရားအလုံးအားထုတ်ခြင်းဆိုတာကိလေသာလို့ဆိုတဲ့စိတ်ကိုညင်ညူးစေတတ်တဲ့စိတ်ကိုပင်ပန်းစေတတ်တဲ့စိတ်ကိုကူလောင်စေတတ်တဲ့ကိလေသာအကုသိုလ်တရားတွေဟာမိမိရဲ့စိတ်ကိုလွန်မြောက်အောင်အားထုတ်တာဟုတ်လားဘုန်းကြီးတို့ယခုတရားအားထုတ်နေတယ်အရှုခံအာယုံနဲ့ရှုဉဏ်တစ်ဆက်တစ်ဆက်ကျဲ ရှုပွားနေတဲ့အခါမှာလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမာနလည်းမဖြစ်ဘူးမာနလိုမရှုသိတဲ့အိတ်တာလည်းမဖြစ်ဘူးနှမျောတွတ်တူတဲ့မစ္စရိယလည်းမဖြစ်ဘူးအဲ့ဒါကိလေသာအကုသိုလ်တွေမှလွတ်မြောက်နေတာတဲ့ဗါတယ်နော်ကိလေသာအကုသိုလ်တွေမှလွတ်မြောက်နေတာကိလေသာအကုသိုလ်တွေကလွတ်မြောက်ပါမှာဘဝက ဘဝကနောက်ထွက်တာလွတ်မြောက်တယ်ကိလေသာကိလေသာလွတ်ပါမှာဘဝကလွတ်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုတယ်ဗာနဲ့ဥပမာပေးထားလို့ဆိုတော့ဆင်ကြီးတကောင်ကျိုးနဲ့ချီပြီးတော့ထားတယ်အဲ့ဒီကျိုးကိုဆင်ကဖြတ်လိုက်တာနဲ့တပြိုင်တည်းဆင်ဟာဘာဖြစ်သွားလဲလွတ်သွားတယ်အဲ့ဒီလိုပဲခေါင်းကြီးတို့နိဗ္ဗာန်ကိုပြောနေတာက 30 ဘုံလို့ဆိုတဲ့ဘဝတွေကလွတ်တာ 30 ဘုံလို့ဆိုတဲ့ဘေကလွတ်တော့ဘဝတွေကလွတ်တာအဲ့ဒီ 30 ဘုံလို့ဆိုတဲ့ဘဝတွေကလွတ်ဖို့ရာအတွက်ကိလေသာတွေကို
骗呀你把你骗不着给你哪里骗不着修干啊有那修年修瓜你的看嘛把妈说家吧就脱离离我修你的文离离我修你的脱离文离修你的请你妈被朋友逼的老爸老大妈那一个没事呀啥的给你的阿姑都比呀你屁股没打没屁股哎呀不得啊不得离离我被带他留着给你的阿姑都被带他哎呀你那超级经理那么你就是的谁的人也将人我接触住的谁的人也将人都是的那么你的有难的却偏偏你的尾巴的那年我接触住的尾巴的那年偏通往他的谁的嘛也不能丢给的老板多大说的给你那阿多的亚巴的那种要不要可以都通往的都都都拿过可以都以阿沃克雷里也没得受比较靠他们那个家家了朋友也没不能买嘛也没太大的也没共发的买路家是零年说也没不能买嘛也没太大的啊对了不能放地本人把骗你了回来啊那衰来了那个是我啊那个阿南偷瓜的都念巴的了阿南偷瓜的阿南衰的哎呦喂过阿沃克里里我靠他的因为你说他的不有容易贴他的所以哎阿沃克巴骗你了摸一你的偷瓜的衰的哎呦喂给亚洲的尾巴的那年的偷他衰他的谁他给你打阿多尼亚的巴巴的了都喵的哎呦的命令啊ကတဘာဖျားများစွာလက်ထက်ပါနှစ်နှစ်တော့သီလကိုလုံအောင်ထိန်းနေအဲ့ဒီလိုနဲ့အစိမ့်နေရဂေါရမဖျားများစွာလက်ထက်ရောက်လာတော့ဝိလာလီပြီမှာတထေးသမီးဖြစ်တဲ့ယခုနပြောသလိုခန္ဓာကိုပြည့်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 ဖြူဖြူအချိုးအစစ်ပြည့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 ်ပေါ်တော့ခန္ဓာကိုတောင်းတောင်းကင်းကင်းရှိတဲ့အတွက်ကြောင့်ထေရီထေရီကာပေါ်ပါလေဖေရိကာလို့ခေါ်တယ်အဲ့တော့ကတာဓိကာရရှေ့တုန်းကရှေ့ဖျားနဲ့စုလက်ထက်မှာကုသိုလ်ကောင်းမှုပြုလာတဲ့အတွက်ကြောင့်မိလွေတော်ဂေါတမီကလည်းဘိက္ခုနီမဝတ်တဲ့အခါကျတော့ဘိက္ခုနီမဝတ်ချင်တာသို့တော်လည်းပဲမိဘတွေကအိမ်အောင်ချပြီးမိဘတွေကအိမ်အောင်ချပြီးအိမ်အောင်ကြခင်မောတဲ့ကိုဖွင့်ပန်ပြီးတော့ဘိက္ခုနီမဝတ်ချင်တာခင်မောတဲ့ကလည်းဖွင့်မပြီသို့တော်လည်းပဲရှေးကပြူဘူးတဲ့ကုသိုလ်ကောင်းမှုရှိတဲ့အတွက်ကြောင့်ရှေးကပြူဘူးတဲ့ကုသိုလ်ကောင်းမှုရှိတဲ့အတွက်ကြောင့်အလေးအကျင့်အားဖြင့်ယုံနာတရားတွေကိုဉာဏ်နဲ့သိမ့်ပိုက်ပြီးတော့ဝိပဿနာအလုပ်ကိုပွားများအားထုတ်ရေးအဲ့ဒါလေးဘုန်းတော်ရိတ်တန်သိချမှတ်တော့ကျောင်းတော်ကိုသွားရိတ်တာကိုွားပြီးတော့တရားအားထုတ်တာမဟုတ်ဘူးကတာရိကာရအလေးအကျင့်အားဖြင့်ရှေ့တုန်းကပြုခဲ့ဘူးရဲ့ဘာရှိတော့ကုသိုလ်ရှိခဲ့တယ်နော်ရှေ့တုန်းကပြုခဲ့ဘူးရဲ့ဘာရှိတော့ကုသိုလ်ရှိခဲ့ကုသိုလ်ရှိတဲ့အတွက်ကြောင့်အလေးအကျင့်အနေနဲ့နေအိမ်မှာနေရင်းနဲ့ယုတ်တရားနာတရားတွေဉာဏ်နဲ့သိမ့်ပိုက်ပြီးတော့ဝိပဿနာတရားကိုအမြဲအားထုတ်ခဲ့အိမ်နေမဲ့အမြဲတမ်းပါတယ်တော့တရားအားထုတ်တာတရားအားထုတ်ခြင်းကိုဒီမှာဘယ်လိုလေးသုံးတာလို့ဆိုတော့ယူပါယူပါဓမ္မေပရိဂဟိတဝါယုတ်တရားညာတရားတွေကိုဘာနဲ့သိမ့်ပိုက်တော့ဉာဏ်နဲ့သိမ့်ပိုက်တယ်အဲ့တော့ယုတ်တရားညာတရားတွေကိုဉာဏ်နဲ့သိမ့်ပိုက်တယ်ဆိုတာဘာကိုပြောတာလို့ဆိုတော့အစတော့ကဘုန်းကြီးပြောခဲ့တဲ့အတိုင်းပဲခန္ဓာလို့ဆိုတဲ့ယုတ်နာမှာတဲနာရောက်နာပူလာဤတာလောက်တာရန်နာမွာတာယွာတာတချိန်ချင်းတစ်ဖိမ့်ဖိမ့်ဖြစ်တာရာတာရန်နာပူလာဤတာနှွေးတာအဲအဲ့ဒါတွေကိုသိနေတာကိုရုပ်ကိုဘာနဲ့သိတော့ဉာဏ်နဲ့သိတာတွေးတာရန်နာစိတ်ပူတာဟိုရောက်ဒီရောက်ပြင်းဤတာတရားအားထုတ်ခြင်းနိုင်မမွေးပြောတာနှစ်သက်တာရှည်နှက်တာအဲအဲ့ဒါတွေကြအဲ့ဒါတွေကိုသိနေရင်နာမ်ကိုဘာနဲ့သိတော့ဉာဏ်နဲ့သိတာအဲ့တော့ခွေးတို့ပြေတာယုတ်တန်ကိုဉာဏ်နဲ့သိနေဆိုတာယုတ်ရဲ့ဖောက်ပြန်နေတာလေးအချို့လူအဖုံပေါ်ဖ
跑遍地方我地里的谁也不愿意对我家里家我要你要谁批判地方的我地里的你让我有难不把那地里的可能也那地里的可能朋友人都这位这样阿都给干嘛天下啊地道年道要要没有所言看那个批判地里的我那边别查了不好不谁在那批判地里的我那边别查了不好不好把那记你了你那记你了你那记你了有那个把那记你了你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 那记但米拉拉过米也欧也米也欧也提出来的也看嘛但你米拉还到朋友比的你要弄那么弄见面天气没米道气没天欧的嘛天气看嘛反正没有了都没有爱的看嘛米也行啊高年对讲但米你的爱的我那没回来的爱到朋友爱到米道你的素颜地米道的要听你的阿妈呢地米道嘛好不好地老家的所谓听阿爹米道阿爹呢老老老老米道多阿爹阿爹越来地米道地米道的所谓可以诺比的天狗的阿爹不是吧天狗的阿爹是哪个所以吧有天阿的话老师的所谓米道的老老阿爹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 天啊公公公公比较多的好吧还有迷道的天啊这个麦田这个罗的好吧地迷道的树荫会有比的天狗的阿家不是吧还有天狗多的迷道的地迷道啊先生们也老你不一样的老干天啊的先生们也把它归你啊老干归你啊你都会天啊的我接天都敢天的这批批这批批间天下的标哪里朋友比的天切的素颜米阿布亚达那阿米亚这批批间这批批间把他的标哪天下的标哪阿生下的比如我借的借我借的借家里天下把皮多借多还有米布我把电台的天乌家里边这他妈的这个我的往后米阿生的这生的生的把这都要了到底的米道家的这个马的这个我的母后那个天安地天安地家里比如半步半步比你的多对了米家的要对你的天家的要对你的天家的要对你的天欧五天欠你的那位朋友比的我们也见到说的啊那三年天呐我们也见到说的把那个那三年天呐地你来记住了好了人家的很欠的我们老的都抓的都抓的好了都抓的各大地嘎啦大家谢的嘛又给不给把戏的说不都戏的天也迷道的天也把天的都扬的扬的不给哎呀扬的把那三我们也得欠一下扬的你的欠一下不把黑家的说的便把阿姨我压阴的我也一三大姑年年三种我一三大姑说的看那有哪里嘛那位这个满天这个我的往后边的话里头偏偏你大姑年阿天年嘛免疫的天欠你阴的要嘛里面改他们啦没地有天欠你阴的阿那个阿里亚偏的阿偏的阿那个阿里亚偏的多的把阿信大家的阿信啊你比如别阿信要过阿那个阿信要过阿那个阿信要过了干嘛他干不出来干嘛够呢要不以前不背的也对象阿耶诺阿鲁阿牛的米的娃娃辣阿爸阿别拿先拿我他先拿不是咯天文的阿比较的没过阿耶诺阿别面先的你的把的也不如我别人的
ဒီလိုပြောတော့အနာဂံအရိယာဖြစ်သွားပြီဖြစ်တဲ့အတွက်ကြောင့်အိယာတိထောင်လူပေါင်းမှာနေလို့မရတော့ဘူးပေါ့သူအိမ်တော်သားမွေးအိမ်တော်နဲ့တဲ့အိယာထဲမှာအိတ်လိုတဲ့စိတ်မရှိတော့ဘူးတိမ်တော်ထဲမှာအိမ်တော်နဲ့အတူအိတ်တဲ့စိတ်ကိုကာမရာဂလို့ခေါ်တယ်အနာဂံအရိယာဖြစ်သွားရင်ကာမရာဂဖယ်တတ်သွားတဲ့အတွက်ကြောင့်အိမ်တော်မှာမနေသင့်တော့ဘူးလို့ပြောတော့အဲ့ဒါခင်မွန်တွေကဘိက္ခုနီမဝှစ်ချင်တဲ့ဆိုလို့အဆောင်အယောင်ရင်နဲ့ကျောင်းတော်မှာပို့တယ်ဟုတ်လားအဆောင်အယောင်ရင်နဲ့ဖယ်ဖို့ပို့တော့ကျောင်းတော်မှာပို့ကျောင်းတော်ရောက်တဲ့အခါကျတော့ဘုရားမြတ်စွာသူ့ရဲ့ဉာဏ်ရဲ့အနုအယင်ကိုကြည့်ပြီးတော့သူခံသူပါဟိထေရီကေတဲ့ထေရီကမိရတဲ့ဘိက္ခုနီမလေးသူခံချမ်းညမ်းသာသာသူပါဟိသွားရဆိုင်လျောက်လေးပါအိန္ဒိယမြတ်တာစွာသတင်းသုံးပါတဲ့နော်အဲ့ဒါလေးတရားစကားစီတရားအားထုတ်တဲ့အခါမှာလေသွားရဆိုင်လျောက်လေးပါအိန္ဒိယချမ်းသာစွာနေရမှာပေါ့နော်တချို့တရားစကားစီအလွန်ပြင်းပြင်းထန်ထန်အားထုတ်ခိုင်းလိုက်တဲ့အခါကျတော့သုံးရက်လောက်ကြာရင်ယောဂီတွေနှုံးချီသွားတာနော်ဒီမှာမြတ်စွာဘုရားကတော့နော်တရားစကားမှာတရားအားထုတ်ရင်လည်းသွားရခိုင်တရားလို့ဆိုရဲလေးပါးအိရိယာမှာတက်တောင်တက်တာချမ်းညမ်းသာသာနေပါတဲ့နောက်တစ်ခါကျတော့ကတ္တဝါစောလင်နာပါရုဒာအဲဒီအိဗိက္ခုနီမာလေးကအလိုအမတန်နေတဲ့အတွက်ကြောင့်အလိုအမတန်နေတဲ့အတွက်ကြောင့်ပတ္တကုသင်္ကန်းလည်းဝတ်တယ်ပတ္တကုသင်္ကန်းဝတ်တယ်ပြီးတော့ဥပတန်တော်ဟိတိယာတော်လူအဖြစ်နဲ့တရားအားထုတ်လိုက်တာကာမရာဂလို့ဆိုတဲ့ကာမဂုဏ်အာယုန်ရဲ့အပေါ်မှာမွေးပျော်တဲ့ຢာကငြိမ့်နေပြီအနာဂံအရိယာဖြစ်ပြီးဒုက္ခဒါဒုက္ခအဲဒုက္ခဒါဟာဝဘာဇလံဥပမာလေးမြတ်စွာဘုရားကအလုတ်ဝိတရားလေးခေါ်လိုက်တယ်။ဟင်းချက်တဲ့အခါမှာနှစ်မျိုးပြောသွားတယ်။ဘုန်းတော်ပြည်သားဟင်းမကျက်ခင်ပါဟင်းကဆိုပြီးတော့နေတယ်။ဟင်းမကျက်ခင်ပါပါတယ်နော်။ဟင်းကဆိုပြီးတော့နေတယ်။ဟင်းကျက်သွားတဲ့အခါမှာဟင်းကဘာဖြစ်သွားလဲ။ချောက်သွားတယ်။အဲ့ဒီလိုပဲတဲ့တန်တန်မှာရှိနေတဲ့ကြံတဲ့ကိလေသာအဝိဇ္ဇာတို့မာနတို့စတဲ့ကြံတဲ့ဥရိတာတွေကိုလည်းပဲကျက်တဲ့ဟင်း၆သွားတယ်လို့အဲ့ဒီຢာကတွေကို၆သွေးစီပါဒီလိုအလုပ်ပေးတရားနောက်တစ်ခါကျတော့ခွင်းတော်ပြည်သားဟင်းချက်တဲ့အခါမှာဟင်းမကျက်ခင်တော့ကပေါက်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 ဆိုပြီးတော့ဟင်းထဲမှာရေနဲ့ထည့်ပြီးတော့ချဲ့ရတော့ရင်ရေစူလာတဲ့အခါမှာဟင်းကပါတယ်တော့ပေါ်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 တဲ့အတန်းကြီးလာဟင်းကျက်သွားတဲ့အခါမှာဘုန်းကြီးတို့ပြည်တယ်အဲ့ဒီပေါ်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 ကြီးတဲ့အတန်းကမဖြစ်သွားဘူးပျောက်သွားတယ်ငြိမ်သွားတယ်ဒီမှာကြီးကဟင်းချက်နေနော်ဟင်းချက်ရင်းနဲ့တရားအားထုတ်ပြီးဘုရားဟောတယ်ဗျာဟုတ်လားအဲ့တော့ဟင်းမကျက်ခင်မှာရေထည့်ပြီးတော့ချက်ရတဲ့အတွက်ကြောင့်ပေါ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 ်နဲ့ဟင်းကအတန်းကြီးနေပြီအဲ့ဒီလိုပဲသင်ရဲ့တန်တန်မှာလည်းပဲတဲ့တဲ့ရဲ့တဏ္ဍာမှာလည်းပဲဒီယုတ်တရားဉာဏ်တရားတွေဟာဖြစ်ပေါ်ဖြစ်ပေါ်ပြီးတော့ကွယ်ပြောက်ကွယ်ပြောက်ပြီးတော့နေတယ်ဆိုတာမကျက်သေးတဲ့ဟင်းရေမကန်းသေးတဲ့ဟင်းဟာတပော့ပွဲ့နေသလိုပဲတဲ့ကိုယ့်ရဲ့ခန္ဓာထဲမှာလည်းခွင်းတို့ပြည်တဲ့မျက်လုံးလေးမဲ့ပြီးတော့ခန္ဓာကိုယ်ကထွက်တဲ့ဝတ်သက်ကိုရှူရအောင်နှာခေါင်းအတွင်းနိုင်ရာလေးကိုတတိလေးကဝတ်သက်ကိုရှူသွင်းဝင်လေတို့သည့်ထွက်သက်ကိုရှိုက်ဖို့ဖက်လေတို့ဒီအားဒီလိုရှုမွားနေတဲ့အခါမှာစိတ်တန်တန်မှာအမျိုးမျိုးအပေါ်ပေါ်ပေါ်လာမှာပေါ့လေပေါ်တာပေါ်ရုပ်ကိုဆိုရဲရတာလေးတွေအင်းတာတောင်းတာလေးတွေပူတာအေးတာလေးတွေလောက်တာရန်တာလေးတွေပေါ်တယ်နာတို့ဆိုရဲစိတ်ကလည်းဟိုတွေးဒီတွေးဟိုကြာဒီကြာအဲ့ဒါလေးတွေမပေါ်ဘူးလေပေါ်ပါတယ်အဲ့ဒါဟင်းမကျက်ခင်ရေမခန်းခင်မှာပေါ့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 နဲ့ဘာမြည်နေလို့တော့ဟင်းအတန်မြည်နေလို့ပဲတဲ့မြည်နေလေအဲ့တော့ဟင်းကျက်သွားတဲ့အခါမှာဘုနာတော်ကရေပွက်တာငြိမ်သွားတယ်လို့ပဲတကယ်တမာတိရသွားပြီအရှုခံအာယုံနဲ့ရှုညာတသက်တစ္ဆတ်တမတစ္ဆတ်တစ္ဆတ်ရဲ့ရှုပွားသွားပြီဆိုရင်
ယခုတည်းပြောခဲ့တဲ့သီလကသီလဖြင့်ထုံွားတဲ့သမာဓိသမာဓိဖြင့်ထုံွားတဲ့ဝိပဿနာပညာဝိပဿနာပညာဖြင့်ထုံွားတဲ့စိတ်ဟာကိလေသာအာသောတရားတွေဟာလွတ်မြောက်သွားသလိုတဲ့အဲဒီကိုယ့်ရဲ့တဏ္ဍာမှာဖြစ်နေတဲ့ကျွင်းကျန်တဲ့ကိလေသာတရားတွေဟာလည်းပဲအရဟတမတ်လို့ဆိုတဲ့ဉာဏ်ကြီးနဲ့ငြိမ့်အေးစီပါလို့အဲ့ဒီလိုအလုဝိတရားလေးသူရခဲ့တဲ့တရားကိုအခြေခံထားပြီးတော့အလုဝိတရားလေးဟောလိုက်တာသီရိကအမိရတဲ့ဘိက္ခုနီမကရှေ့တုန်းကတော့ဘိက္ခုနီမကယနေ့ခေတ်တော်ဘုန်းကြီးတို့ဘိက္ခုနီမအသွင်ပေါ့တိလရှင်ပေါ့တော့ဘိက္ခုနီမတော့မဟုတ်ဘူးပေါ့ဘိက္ခုနီမအသွင်ထားတဲ့တိလရှင်ပေါ့အဲ့ဒါလေးနဲ့အာယုံယူရတာပေါ့ဘိက္ခုနီမတော့မရှိဘာဖြစ်သွားတော့ယဟနာဖြစ်သွားတော့ကြံတဲ့ကိလေသာတွေအကုန်ပါဖြစ်သွားတော့ငြိမ်းသွားယဟနာဖြစ်တဲ့ဆိုတာယခုနပြောခဲ့တဲ့ကိလေသာအာသောတရားတွေဟာလွန်မြောက်သွားတာကိလေသာအာသောတရားတွေဟာလွန်မြောက်သွားတာအဲ့တော့ခွင်းတို့ဤတဲ့တရားဒီတရားအလုံးအားထုတ်တဲ့ယောဂီပုဂ္ဂိုလ်တွေဟာဤဘဝမှာတရားတွေတရားမြတ်ကိုမသိနိုင်မမြင်နိုင်ခဲ့တော့လည်းပဲကတာတိကာရလို့ဆိုတဲ့ကုသိုလ်ကောင်းမှုကိုယ်မှာရှိသွားတဲ့အတွက်ကြောင့်တန်တရားဘဝတွေကယခုလိုနှင်းချက်ရင်းနဲ့ပဲလွယ်လွယ်ကူကူပါရနိုင်တော့တရားရနိုင်တဲ့တို့အတွက်ကြောင့်ကံကောင်းလို့ရခဲ့တဲ့လူဘဝကံကြုံ၍ဆုံရတဲ့ဖရာမြတ်စွာသာသနာနဲ့ကျုံတွေးကြံပါဖရာသာသနာရှိပါမှအာထုတ်ွင့်ရှိသောဝိပဿနာတရားဝိပဿနာတရားကိုပွားများအာထုတ်ကြခြင်းဖြင့်ဝိပဿနာဉာဏ်မှသည်မဉ္ဇဉ်ဖုန်ဉ္ဇဉ်ဘုမညာဘုညာမတိမြတ်နိဗ္ဗာန်ကိုလင်းလင်းမြန်မြန်ကြီးသိနိုင်ကြမြင်နိုင်ကြမျက်မှောက်ပြုနိုင်ကြပါစေသောယေတုသုတောင်းပတ္ထနာပြုလိုက်လေကုန်ယမတိ